အဲ့ဒီဘိန်းတွေဖြုတ်သိမ်းပြီကွာ When I ride without them, I will fall. လေးကြရင်ပြန်ထားအပြီးပြန်နေအဲ့ဒါမှမင်းမြန်မြန်စင်ပစ္စည်းထဲမှာပေါ့ I am afraid of falling and getting hurt, but I really want to learn how to ride a bike. Can you teach me? Okay ငါသင်ပေးမယ်အရင်ဆုံးအဲ့ဒါတွေကိုဖြုတ်ရမယ်မင်းငါ့ကိုကူညီပေးမလား Okay, let's do it together. လာကဲခူရီပေးခူရီကြိုးစားကြည့်လိုက်အောင်ကွာ Okay. ငါကြိုက်ထားကဲစားလိုက်ကြအောင်ကွာအရင်ဆုံးဟန်ရှက်ထိန်းတယ်အတွက်ငါတို့ကျင့်ရမယ် Okay. ငါငယ်တုန်းကတော့နိုင်ရွယ်အတွင်းမဲ့သင်ခဲ့ရတယ်မင်းနိုင်ရွယ်အတွင်းနဲ့တက်မလားဆိုတော့ငါကြည့်မယ် Okay, so I will ride within 30 minutes. Let's do it now.ထိန်းနိုင်ပြီဆိုတော့နောက်တစ်ဆင့်တက်လိုက်အောင်ကွာ Okay. ဟုတ်ပြီဒီတစ်ဆင့်မှာဟန်ရှက်နဲ့အချိန်ကိုတူနိုင်အောင်ထင်းရမယ်ကဲပြန်မစလိုက်အောင် Okay, let's do it. လာကဲစမ်းတိုက်ရနော်ခုဒီကဲပြန်မဆက်ပြီ Okay.
ဟာယောမင်းမြန်လိုက်လောကွာ See, I did it. အော်အဲ့ဒါဆိုမင်းတယောက်နဲ့နင်းတော့ကွာငါကြည့်နေ Okay, bye. ဟာဟဲ့အော်ဒီကိုနေပါ ပြင်းလာတော့တာပဲဟမ်တကယ်တက်ရှင်တကယ်လုံးနေပါတယ်လို့ကျိုးစားကျိုးစား Yay, I can do it now. ဟာကိုဒီသင်ကနိုင်ဝက်တော့မကြောက်ဘူးကွာမင်းတက်တာမြန်လိုက်တာနော် Thank you for teaching.